ดุขะยอกบิยอกไปบาบิโลเน่บ่บ่ซะหมิม่าอูงาเมียอะคู่พี่ตัวหลูพ่อฮะตูอะยัตตะอะ3မျိုးหลอกไปดาโอ้บาเล่นซอคอมเมดี้เล่ปาเร่พี่ตัวเรคะจารอฮอร์ราဟောရာဆိုလဲတကယ်ခြောက်တယ်တကယ်ကြောက်စရာကောင်းခြောက်ပြတယ်ပေါ့နော်ပြီးတော့ခါကျတော့တချို့ဟာလေးတွေလည်းဟိုအညာကလည်းချုပ်ထားလည်းမဟုတ်ချုပ်လည်းမချုပ်ဖြစ်ဘူးအဲ့လောက်ကြီးမယ်လို့လည်းမထင်ဘူးပေါ့နော်အဲ့ဒါနဲ့တည်းစပင်းကထပ်ပြီးဆိုးလို့မရတော့ဒီစပင်းအဝါရောင်နဲ့ဖြစ်သွားတာပေါ့နော်အဲကြိုက်တဲ့လူလည်းရှိတယ်မကြိုက်တဲ့လူတွေလည်းအများကြီးပဲဘာဆိုတော့ကိုယ့်သချင်းကိုဖျက်တယ်လို့တောင်ပြန်ပြောခါတော်တော်ကြပြီပထမဦးစွာကဗာလဲဆိုတော့ဒီပွဲလေးကိုမတက်ဖြစ်နိုင်ရဘူးကြောင်းပေါ့နော်နည်းနည်းအဲကားနဲ့ပတ်သက်ပြီးနည်းနည်းပြဿနာတက်သွားလို့ဟိုအဲ့ဒါကြောင့်ပေါ့နော်မလာဖြစ်လိုက်ဘူးအာ feedback တွေကတော့တော်တော်ကောင်းတယ်ဟိုလိုအရန်လာခြင်းနေတယ်ကြားထဲကမလာဖြစ်တဲ့အတွက်အာအလုံးတော့အရင်ဆုံးတောင်းပန်ပါပေါ့နော်အဲ့ဒါရဲ့ပြီးတဲ့ခါကျတော့ရုပ်ရှင်မြိုက်တာတော်တော်ကြပြီအချင်းစရာလည်းတော်တော်ကြပြီရှားလုပ်တွေပဲလုပ်နေတာ哦ဆိုတော့အခုကနေသားလည်းပြုံးလွင်มาနေတာလည်းအနေများတယ်နေများတော့ပြုံးလွင်ကိုဒီကိုမိတ်ဆွေတွေလာပြီးရုပ်ရှင်ရိုက်ကြတဲ့အခါကျတော့တိုက်ဆိုင်တဲ့အချိန်လောက်မှာပဲဝင်ပြီးတရုပ်ဆောင်ဖြစ်တာပေါ့နော်ဒီကားကလည်းပြုံးလွင်มาပဲရိုက်ထားတာ哦ဆိုတော့အဲ့လိုတိုက်ဆိုင်သွားတဲ့အတွက်ဝင်ပြီးတရုပ်ဆောင်ဖြစ်တာပါဒီကားနဲ့ပတ်သက်ပြီးတော့တခြားဟိုအမတ်တရအနေနဲ့အများကြီးပြောစရာတော့မရှိပါဘူးဒီကားမှာသပင်အဝါရောင်ဆိုးထားတယ်ဘာလို့ဝါရောင်ဆိုးထားလဲဆိုတဲ့ခါကျတော့အဲ့ကားမတိုင်ခင်မှာလည်းရှေ့မှာပဲပြုံးလွင်မှာပဲရှေ့တကားလာရိုက်တယ်။လာရိုက်တဲ့ခါကျတော့အဲ့ဒါတော့ကိုဇော်ရိုက်တာ။ကိုဇော်ရိုက်တဲ့ခါကျတော့အဲ့မှာသပင်အဝါဆိုးထားတယ်။အဲ့ကားပြရနဲ့ဒီကားဝင်တဲ့ခါကျတော့သပင်အဝါကနေတခြားရောင်ဆိုးမယ်လို့တော့စိတ်ကူးထားတော်ညာခေါင်းကမတော်တဆဖြစ်ပြီးပေါက်သွားတာ။အဲ့တော့ဘာလဲဆိုတဲ့ခါကျတော့သပင်ဆိုးတဲ့ဆိုင်ရောက်တဲ့ခါကျတော့အကိုတဲ့အနေများတယ်တဲ့။ဘာလို့ဒဏ်ရာကလည်းချုပ်ထားလည်းမဟုတ်ဘူး။ချုပ်လည်းမချုပ်ဖြစ်ဘူး။အဲ့လောက်ကြီးမယ်လို့လည်းမထင်ဘူးပေါ့နော်။အဲ့ဒါနဲ့သပင်းကထပ်ပြီးဆိုးလို့မရတော့ဒီသပင်းအဝါရောင်နဲ့ဖြစ်သွားတာပေါ့နော်ဒါကတော့အမတ်တရပါပဲအမတ်တရဖေးသိင်းကြတော့တယ်ကိုယ်မလို့ကျွန်တော်ဆရာထောက်ပံ့မရအောင်လက်ခံရကိုယ်လက်ပြမတန်းတော့လက်ပြမတန်းဘူးဆိုရင်တစ္ဆန်နေကြီးနေရလားယင်ကျွန်တော်ဒုက္ခရောက်ပြီးရောက်ပါရင်ဘာဖြစ်လို့လဲဘာပြောစမ်းအမေမောင်ငါမရခိုးပြေးသွားလို့ပေါ့ဟာအဲ့လိုကဲဖက်ကြီးတော့မဟုတ်ပါဘူးလူပညာလောက်ကတော့ဒီလိုပဲအဆင်ပြေပြေတယ်လို့လေးဝါသနာရရဲ့ပြီးရခါကျတော့အဲလှုပ်ချင်စိတ်ရှိနေတဲ့အချိန်ပေါ့နော်အဲ့ဒါနဲ့တိုက်ဆိုင်သွားလို့ဝင်ပြီးတရုပ်ဆောင်ဖြစ်တာပါအဲအကမ်းပဲတွေပါတယ်မဟုတ်ပါဘူးဟိုတရုပ်ဆောင်ရတော့ပြောစရာကောင်းတာပေါ့နော်ဒီလူတွေနဲ့တရုပ်ဆောင်ရတာဆိုတော့ပြီးဒီကကလည်းသူ့အနေနဲ့သူဟိုဇာလန်ကလည်းစမ်းတယ်ပြီးဒိုင်တာလည်းကိုစုံမိုးလေကိုစုံမိုးဆိုတဲ့ခါကျတော့ကိုစုံမိုးနဲ့အတားပထမဆုံးရိုက်ဘူးလားဒီဘက်ကဒါရိုက်တာတွေထဲမှာပေါ့နော်အဲရှေ့မှာကတော့ဒါရိုက်တာတွေကတော့အများကြီးနဲ့ရိုက်ဖူးတာပေါ့နော်ဦးမီဘွားကတော့ဦးမျိုးမင်းတို့အဲကိုစုံနဲ့လည်းခိုးတော့ရိုက်ဖူးတယ်အများကြီးတော့ရိုက်ဖူးတာပေါ့နော်ဒီဘက်ကမှာအခုနာမည်ကြီးတော့ဆိုတဲ့ဒါရိုက်တာကိုစုံမိုးနဲ့ကဒါပထမဆုံးဆုံးဖြစ်တာပေါ့နော်အဲဆိုတဲ့အခါကျတော့ဒီကားကအခုလိုမျိုးပြိဿစိတ်ဝင်စားတယ်ပြိဿရဲ့စိတ်ဝင်စားမှုခံရတဲ့ကားမျိုးဖြစ်တယ်ဆိုတော့လေဝမ်းသာပါတယ်ဗျအာသူကယတ္တအသုံးမျိုးလောက်ပြီးတာ哦ဗာလဲဆိုတော့ကောမဒီလည်းပါတယ်ပြီးတော့တဲ့ခါကျတော့ဟောရာဆိုလဲတကယ်ခြောက်တယ်တကယ်ကြောက်စရာကောင်းအောင်ခြောက်ပြတယ်ပေါ့နော်ပြီးတော့တဲ့ခါကျတော့တချို့ဟာလေးတွေလည်းဟိုတာသမီနဲ့မိဘနဲ့ဟိုဒရာမာလေးလည်းပါတယ်လေဆိုတဲ့ခါကျတော့အဲ့ဒါလေးတွေကကျတော့လည်းနောက်တစ်မျိုးရတာပြီးတဲ့အတွက်ပေါ့နော်ရတာဆုံးတဲ့ဇကားလို့တော့စိတ်ထဲမှာခံစားရတယ်ပြီးတဲ့ခါကျတော့ဇကားကောင်းတကားဖြစ်တယ်လို့လည်းထင်ပါတယ်ဒီကားလေးကတော့အခုယုံတင်တော့မှာပေါ့နော်ယုံတင်တော့မှာဆိုတဲ့ခါကျတော့ကျွန်တော်မမြင်တာကြားတဲ့လူတွေမြင်ချင်တော့ရုပ်ရှင်သွားကြည့်ဖို့ကျွန်တော်တိုက်တွန်းနေတာပါအဲဒါမှမဟုတ်လေသချင်းနဲ့ပတ်သက်လို့ကတော့ YouTube မှာတော့ကြိုးကြားလေးတော့ကျွန်တော်သချင်းတစ်လေးတွေပြီးတော့တဲ့ခါကျတော့ vlog လေးတွေတင်တာလေးတွေရှိရပါတော့အာဒါရုပ်ရှင်နေနေကတော့ဒီကားကဒါဒီနှစ်ပိုင်းမှာပထမဆုံးပြန်ရိုက်တဲ့ကားပေါ့နော်အဲ့ပေါ့အဲ့လောက်ဖြစ်သွားမှာပေါ့နော်အဲ့လောက်ဖြစ်သွားမှာပေါ့16လောက်က music video ထွက်ထားတာဆိုတော့အဲ့လောက်ဖြစ်မှာပေါ့နော်ဗာရှင်းတက်လေးနဲ့ရိုက်ခုဖြစ်တဲ့အကြောင်းပြောပြပါဦး။ဗာရှင်းတက်ကတော့ဗာလဲဆိုတော့ထွန်းထွန်းရဲ့အသက်40ပြီးတော့ကျွန်တော်ရဲ့အသက်40ပြည့်တဲ့နှစ်ဖြစ်တဲ့အတွက်အမတ်တရအနေနဲ့ပြန်ပြီးတော့ဒီဟာလေးကို remake လေးပြန်လုပ်တာပေါ့နော်။ပြန်လုပ်တော့ဗာလဲဆိုတော့ကကြတော့ဟိုဒါပုံမလင်းလင်းပြောရရင်အရင်တော့ကရေးထားတဲ့တခြင်းကအရန်သူကဆူလွယ်တေးပုံစံရေးထားတာပေါ့နော်။တီးတာလဲကော့တေးကဒါလွယ်တယ်ပေါ့။လွယ်တဲ့ခါကျတော့အဲနည်းနည်းလေးတက်ရွယ်လေးလည်းတစ်ခုရလာတဲ့ခါကျတော့ဒီဟာလေးကို version ပြောင်းမယ်ဆိုတဲ့ခါကျတော့အရန်တိတ်မလွယ်ကူတဲ့အဲဒီလိုပြောအဲလို swing chess လေးဖြစ်အောင်
ပြောင်းပြီးတော့ထိဖြစ်တာပေါ့နော်အဲကြိုက်တဲ့လူလည်းရှိတယ်မကြိုက်တဲ့လူတွေလည်းအများကြီးပဲဘာဆိုတော့ကိုယ်တချင်းကိုဖြတ်တယ်လို့တောင်ပြန်ပြောခါအဲအမှန်တော့တချင်းကဗာလဲဆိုတဲ့ခါကျတော့သူမွေးဖွားလာတဲ့ပထမဆုံးအပုံစံလေးကိုပဲလူတွေကချစ်ကြတာ哦ကြိုက်ကြတာ哦နောက်တစ်မျိုးပြောင်းသွားပြီဆိုရင်အမြင်ဆန်းသွားတဲ့အတွက်ပေါ့နော်ရှေ့ရဟာတော့သူကဟိုဆွဲဆောင်မှုမရှိတော့ဘူးလို့ခံစားကြရမှာပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ကလည်း new version လုပ်ပြီဆိုတဲ့အခါကျတော့လေအာဟိုလွယ်ကူသောဟိုဘယ်လိုခေါ်မလဲစမ်းသက်တာမစမ်းသက်တာတဲ့ပေါ့နော်အလွယ်တကူ renew ကြီးမလုပ်ချင်တာပါအဲအဲ့ဒါနဲ့တည်းကိုဥပ္ပဥတာရုဖန်နဲ့ဒီ swing jazz လေးပုံစံဒီဖြစ်တာပေါ့နော်တချို့ unplug ဒီမှာအဲ swing jazz ရဲ့ chord တွေကိုအဲ new version ရဲ့ chord တွေနဲ့ပြန်ဆိုဒါတွေတွေ့ရတယ်အဲ့ဒါလေရံဝမ်းတာပါတယ်။ဘာလို့လဲဆိုတော့ဒီ new version လေးကိုအတိအမှတ်ပြုတ်ပြီးတော့ဒီဟာလေးကိုဟိုလိုက်ပြီးတီးကြခတ်ကြတဲ့အတွက်လဲဟိုခြေနဲ့ပါလေဗျ။လေးစဲလူတွေမဲ့တဲ့မဲတော်များမှစာရမှာလဲ။မပြောင်းလဲပါဘူး။ဘာလဲဆိုတော့အရင်တော့ကလုံးဝနှစ်ပေါင်း20တောင်ကရိုက်ထားတဲ့ထွန်းထွန်းရဲ့ character ကလည်းအသက်40 character ပဲလေ။အခုကလည်းအသက်40ပဲလေ။မပြောင်းအဲ့ဒါတော့အတူတူပဲ။အဲ့တခုပဲပါလဲဆိုတော့လက်ဖိတ်ဆိုင်ပိုင်ရှင်ကနေဘာပိုင်ရှင်ဖြစ်သွားတာပေါ့နော်အဲ့လိုတော့ပြောင်းသွားပါတယ်တခုရှိတာဗျာဒီအသက်40တပုတ်သေးပဲအရန်မမတ်ထင်ထင်ဖြစ်နေကြဒါကတော့တမျိုးတော့ဟိုစိတ်ထဲမှာခံစားရတယ်ဘာလို့လဲတော့မသိဘူးပေါ့နော်ဒီတချင်းကအမှန်တမ်းပြောရရင်ဖန်နီးမှုတဲမှာကျွန်တော်ရဲ့ဖန်နီးမှုတွေတဲမှာအရန်ခက်ခဲသောဖန်နီးမှုမဟုတ်ဘူးမဟုတ်ဘဲနဲ့အရန်ဒီလိုမျိုးဟိုအားပေးကြတဲ့အတွက်ပေါ့နော်ဟိုဝမ်းတာရတယ်ပေါ့နော်